strawberry tea လေးလို့လာတယ်ကျွန်တော်ချစ်သူနဲ့ခံဖူးလေးကဘယ်လာရဲ့ strawberry မရှိနဲ့ဆိုအရှမ်းလာတော့ပဲဗျာအစတော့အနုပညာသမားတွေကတော့ထိသိဖို့အရန်လိုတာပေါ့နော်အထူးသဖြင့်မိခင်းလေးတွေကအသက်35 40ကျော်ပြီဆိုရင်သူက fat ဖြစ်လာပြီလေဝါလာဒါထုံးစံပေါ့နော်အဲ့ဒီဟာကိုကြိုတင်ကာကွယ်တဲ့အနေနဲ့မဆက်ရတော့အဆကရေကထမင်းလည်းမကြိုက်ဘူးဆိုတာထမင်းကိုနည်းနည်းလေးနဲ့ပုံမှန်စားတယ်ပြီးမဆက်ချီလေးချောင်းသားလည်းမစားဘူးလေအဲ့ဆိုဟိုအသားကတော့ရှောင်ပြီးသားဖြစ်သွားတာပေါ့နော်ပြီးမဆက်ဟိုအသီးနှံတော့မြင်များပိုစားတယ်အဲထမင်းကိုနည်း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 အဲ့လိုမျိုးစားတာလေတခါကြီးအများကြီးစားထမင်းဆိုတာကစီဒါဆိုတာဘိုက်ကရွှဲတာပေါ့နော်အဲဝိုင်းချဖို့အသိမလွယ်ဘူးလေအဲငငငတဲ့ရတယ်မဆက်ဟိုကပေါ့ထမင်းစားနေတာပေါ့နော်အဓိကကတော့မျိုးရွနဲ့လည်းဆိုင်တာလေတချို့ရေဆိုအရန်ဝိုင်းရှော့တာရှော့လို့မပိန်ဘူးပေါ့နော်သူ့ရဲ့မျိုးရွကြည့်တဲ့အခါကျတော့မျိုးရွကိုဝှားနေတာကျတော့ဟိုမိကလေးကဟာလာအေတော်ကြမဲ့ကလေးမွေးမယ်ဆိုတာပုံစံတွေကပြောင်းကုန်တာလေမစရမျိုးရွာတော့ညီမတဲ့အကောတော့ဒီတိုင်းပဲအဲ့ဒါအဖေမေကျေးဇူးတရားမှာပေါ့နော်အဲ့ဒါလည်းဆိုင်တယ်အဲအရင်ခက်ကတော့မိခရီးတော်တော်များများတော့စိတ်ဝင်စားကြဘူးအထူးသဖြင့်ပေါ့နော်အရွယ်ရောက်လာပြီးအိမ်တော်ကျသွားပြီဆိုရင်မလိုတော့ဘူးပေါ့နော်အဲ့ဒါသတ်မှတ်ကြတာကိုအဲ့တော့ကိုယ့်အိမ်မှာအရှင်မအနေနဲ့ဟာလာမိခရီးဆိုရင်အယူရင်းပုံများတာလေအဲ့ဒါမျိုးနေကြဆိုတာမလိုဘူးပေါ့အဲ့တော့ဒီဖက်ခန့်ဆိုအဲ့လိုမဟုတ်ဘူးအကုန်လုံးကတော့အိမ်မှာမရှိသလောက်ပဲအပြင်ထွက်ပြီးအလုပ်လုပ်ကြတယ်ဟာကြတော့လူတွေကကိုယ့်ကိုယုံကြည်မှုရှိအောင်ဟာလားဟိုကျမ်းမာအောင်စမတ်ကြအောင်ဒါတွေကလူတာပေါ့နော်ကျမ်းမာအောင်ဆိုတာအားကစားတဲ့လူတွေပြီးတော့အားကစားမလုပ်နိုင်တဲ့လူကြတော့အစားတောက်နဲ့ကိုယ့်ကိုထိန်းသိမ်းဖို့လိုတာပေါ့နော်လူတိုင်းမှာဟိုဖက်ရှင်လေးတော့ရှိကြတယ်လေဟိုအနုပညာသမားတွေမှမဟုတ်ဘူးအပြင်မှာဟိုအလုပ်လုပ်တဲ့ဟာလားမိခလေးတွေရောက်ကြတော်တော်များကျမ်းမာအောင်စမတ်ကြဖို့ဆိုတာတော့ဟိုဖက်ရှင်လေးနေလို့တယ်ကိုကိုယုံကြည်မှုရှိအောင်လှနေဆိုတော့ကိုကိုပိုယုံကြည်မှုရှိတာပေါ့နော်အဲအခုလောလောဆယ်မဆယ်မိနစ်ကမိမျိုးမှာဒေါက်တာမိဘရိုက်တဲ့ရှာသူဆိုတဲ့ရုပ်ရှင်ပေါ့နော်အဲဒါဟိုနေမင်းရဲ့ဝမုံရွှေရဲ့နေကြည့်ဦးရပေါ့နော်ဆက်အရာရိုက်ပြီးဆင်းလာဒီနေ့ရိုက်တာဟိုနေမင်းရဲ့အမေကမိနစ်စားဘပေါ့နော်မဆက်တာဝမုံရွှေအမေအပြည့်ဆိုတာကဟိုပါပေါ့တရားတရားတငယ်ချင်းနဲ့ဖြစ်တယ်ဟိုအရန်အပြိုင်လည်းမဟုတ်ပပလေးပေါ့ပပလေးဆိုတာကကိုယ့်ရဲ့ကလေးကမိန်းကလေးသူ့ရဲ့သားကဟိုနေမင်းယောက်ျားလေးဖြစ်နေဆိုတာဟိုကိုယ့်ရဲ့ဟိုဘယ်လိုခေါ်မလဲမိန်းကလေးသမီးကတန်းတူဖြစ်အောင်ပြိုင်တာလေမင်းသားကိုပြိုင်ခါယောက်ျားလေးလိုလိုက်ပြီးပြိုင်တယ်မသိမသားလေးပြိုင်ခါကျအမေကအားပေးအားမြောက်ပေါ့ဟာလာဟိုယောက်ျားလေးလိုဆင်တယ်ယောက်ျားလေးလိုသားလိုခေါ်တယ်အဲ့လိုမျိုးပါသမီးကိုသားဖြစ်အောင်မသိမသားလေးမြောက်ပေးတာပါအဲ့တော့အမေမျိုးပေါ့အဲအတ္တကတော့မဆက်ရတော့ဘယ်လိုခေါ်မလဲကိုလည်းဟိုအရှိအရှိမှာเนาะမိသားစုတွေအကုန်လုံးဟိုဖြတ်တန်းခဲ့တာကိုပန်ဝတ်ကျင်မှာလည်းရှိတာပေါ့เนาะအလိုချုံမဖြစ်အောင်လားမဆက်အများကြီးထိန်းတယ်ဟိုမိဘတွေကတခါကြီးကြာအသားလေးပြပေါ်မှာချစ်တဲ့အချက်အဆုံးလုံးကန့်တတ်တယ်လေဘယ်တော့ပဲဆိုဆိုအကောင်ပြောတယ်เนาะဟိုကိုသားသမီးချီရင်မခံနိုင်ကြဘူးအဲ့လိုမျိုးကြီးရှိတတ်တယ်လေအဲ့လိုမျိုးကြီးမဖြစ်အောင်မဆက်ရတော့အများရန်ကိုကိုဆန်းစစ်တယ်ကိုသားသမီးလည်းမှားလားမှန်လားဟာလားဟိုဘလို့အနေထားမှာရှိတယ်ဆိုတော့အများနဲ့သုံးသပ်ပါတယ်။သိပြီဆုံလုံးခန်းတဲ့မိဘထဲမှာတော့မပါပါဘူး။အဲမဆက်တော့ကလေးတယောက်တည်းရှိရအမေဆိုတော့ပူဆိုးတာပေါ့နော်။ဒါပေမဲ့ခုနလိုပေါ့နော်။အစစရရာစိတ်ကိုရှော့ထားလိုက်တယ်။အခြေတန်ရင်လူတွေကကိုလားကိုသွားကြမှာလေ။ကိုသားသမီးရောကိုမိဘရောကိုရောပေါ့နော်။ကိုလားကိုသွားကြမယ်လူကြီးဆိုတော့ကိုကလေးကဟိုသားသမီးပေါ်မှာဆုံလုံးခန်းတဲ့အချက်မျိုးမဟုတ်ဘဲနဲ့ကိုကိုဟိုနေတတ်အောင်ပေါ့နော်ခြေကြတဲ့သူအိမ်တော်ကြာရတယ်သူလည်းသူလျှောက်ကြမှာကိုကတော့သူနားမှာပဲမိခိုးရမလားကိုကိုပဲရက်တည်ရမလားဘဝအချင်းနေရမသိဘူးလေအဲ့တော့ကိုကိုနေတတ်အောင်တော့ကြိုးစားတယ်သားကလည်းအေးတယ်သူ့သူပဲနေတာတိတ်ပြီးတော့တန်းတန်းတတနဲ့ဖုန်းဆင်နေတာမျိုးလည်းတိတ်မရှိဘူးအမေအဖေတွေစစ်မှသာသူကအဲ့လိုမျိုးဟဲ့လိုပြန်လှုပ်တာပေါ့နော်သူလည်းနေတတ်တယ်မဆုလို့လည်းနေတတ်အောင်ကြိုးစားနေတယ်အဲ့လိုမျိုးတော့မရှိဘူးဘာလို့ဆိုတော့ကိုဘဝမှာကိုဟာလားကိုယုံကြည်တဲ့ကိုချစ်တဲ့လူပဲကိုရွေးခဲ့တာလေအဲ့တော့ကိုသားသမီးကြာရင်လည်းသူချစ်တဲ့လူလည်းသူကြည့်ချင်မှာပဲဒါပေမဲ့အကောင်အဆိုးတော့ရှိမှာပေါ့နော်အရန်ဆူဆူဝါးဝါးဆိုရင်တော့မိဘတယောက်အနေနဲ့တော့လမ်းညွန်ရမှာပေါ့ထိမ့်သိရမှာပေါ့နော်ဒါပေမဲ့ဖြစ်နိုင်ရင်သူချစ်တဲ့လူပဲယူစေချင်တယ်